ဒီလိုင်းနဲ့ဒီလိုင်းနဲ့ဟာတနည်းအားဖြင့်လာဆက်ရမှာမဟုတ်ဘူးလားဟုတ်တယ်အတွက်ဒီကောင်တစ်ခုပြေးလိုက်ပြီးပြန်ဇီရိုနဲ့ပြန်ဆက်လိုက်တယ်ဟုတ်လားဆက်လိုက်တယ်ဟုတ်ပြီနောက်ဆက်ရင်တူလားဒါဒီကောင်မိုးကိုအရှိတရေကမြင်ရတာဒီမြင်ခွင့်လေးကတော့ဒီဟာလေးကတော့ဒီစက်ဝိုင်းလေးကဟာတော့တူလားကောင်မိုးကိုအရှိတရေအဲလီဗေးရှင်းကမြင်ရတာအဲအဆိုပါလို့ကွာသူကဒီကောင်မိုးကတော့ဒီအ